ဒီမှာတွေ့မြင်နေရတဲ့လေသမားအများစုဟာ1998ခုနှစ်ကတခုသောမနက်ခင်းမှာအစိုးရအဖွဲ့မှအကြီးအကဲတဦးလာရောက်မယ်ဆိုတဲ့သတင်းကြောင့်တွေ့ဆုံစကားပြောခွင့်ရရင်မျှော်လင့်တကြီးနဲ့စောင့်စားနေကြပါတယ်ကြာခင်အချိန်မှာပဲမျောလင့်နေတဲ့တာဝန်ရှိပုဂ္ဂိုလ်ကြီးဟာအချွေအရံများစွာနဲ့ရောက်ရှိလာပြီးဆောင်ဆိုင်နေတဲ့လေသမားများကိုလက်ပြယုံသာနှုတ်ဆက်ခဲ့ပြီးကုမ္ပဏီမှပိုင်ရှင်တဦးနဲ့သာအချိန်အတန်ကြာညှိနှိုင်းစကားပြောဆိုခဲ့ပါတယ်နောက်ပိုင်းတိလိုက်ရတာကတော့သူတို့ဒေသမှာရှိတဲ့ကွင်းသုံးကွင်းမှာမြေလွတ်မြေလက်မြေိုင်းဖော်ထုတ်ခွင့်ဧက900ကိုကုမ္ပဏီမှရရှိသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ဒီလိုနဲ့1999မိုးနှောင်းပိုင်းမှအစပြု၍ကုမ္ပဏီမှရေကျနောက်ဆိုင်စပါးစိုက်ပျိုးခဲ့ပါတယ်။ဒါပေမဲ့တင်းနံဖြစ်ထွန်းအောင်မြင်မှုမရရှိခဲ့ပါဘူး။1999မေလ1ရက်နေ့မှာတော့မြို့နယ်ငါးလုပ်ငန်းဦးစီးဌာနမှဘေးကျင်းကအခြေရွာအုပ်စု၏အင်းလီလံဘွဲအတွက်ရှောက်လာများကိုတက်ဆိုင်ရာရဲရကများမှရောင်းချပေးခဲ့ပါတယ်။ရှောက်လာရောင်းသားနှင့်တပြိုင်နက်ရွာသားများဟာလီလံဆွဲရန်အတွက်ရှောက်လာများကိုဝေယူခဲ့ကြပါတယ်။ဒါပေမဲ့ဘယ်အချိန်လီလံဆွဲလိုက်မှန်းကိုမသိရှိဘဲမြို့နယ်ဦးစီးမှုထံရောက်မှမေးမြန်းကြည့်ရာကုမ္ပဏီမှလီလံရသွားတယ်လို့သာသိခဲ့ရပါတယ်။လီလံဆွဲကုမ္ပဏီကလီလံဆွဲသွားတယ်ရှိတော့လီလံဆွဲရတဲ့တက်ဆိုင်ဝိုက်ဆိုင်တွေပြီးဒါလို့ကျွန်တော်တို့တင်ညောဟာမနေ့စောစောထပြီးတော့မနေ့ကမပြီးသေးတဲ့ကိစ္စများဆောင်ရွက်ရန်ပြင်ဆင်နေပါတယ်။လေယာမြေအတွက်ရင်းနှုံမြောင်းများတူဖို့ဆောင်ရွက်မှုအခြေအနေကိုတွားရောက်စစ်ဆေးရန်ဖြစ်ပါတယ်။မနက်စာစားပြီးတာနဲ့ဥတင်ညွန့်ဟာသူ့တပည့်တယောက်နဲ့အတူရင်းနှုံမြောင်းတူးတဲ့နေရာကိုသွားပြီးတော့ကြီးကျက်နေစင်မှာပဲအမှတ်မထင်ချေချော်ပြီးရင်းနှုံမြောင်းတဲ့သူကြကရင်းနှစ်သေဆုံးသွားခဲ့ရပါတယ်။အထမလို့ခေါ်ပါတယ်တောဆုံးရွာမှာနေထိုင်ပါတယ်ကုမ္ပဏီကဘာကြောင့်ကြောင့်ရောက်လာလဲဆိုတော့သူတို့ဒီကျမတို့စီချက်မြေတွေကိုငါးကံတူဖော်ထုတ်မယ်ဆိုပြီးတော့ရောက်လာတာပေါ့2000ခုနှစ်လောက်ကရောက်လာပြီးတည်းလေလံအင်းလေလံဆွဲလို့မရတော့ဘူးသူတို့ပဲပိုင်ဘလို့မှရွာသားတွေလည်းဆွဲလို့မရတော့ဘူးရွာသားတွေလည်းအနေထိုင်နေကုန်ကျင်းကျက်
နောက်ဆုံးတော့ဒုက္ခတွေရောက်အဲ့လိုအဆင်းတွေဖြစ်ကုန်တာပေါ့ကုမ္ပဏီ၅ခန့်တူတဲ့နှစ်မှစ၍ကြီးရွာသူကြီးရွာသားများဟာမိမိတို့ပိုင်စကြံမြည်အနည်းသို့ချင့်ကပ်ခွင့်မရတော့ပါဘူးဟင်းသည့်ဟင်းရွက်သွားခုပါကလည်းကုမ္ပဏီကိုယ်စားလှယ်များကဖန်းစည်းကာနေလန်းပြီးထိုင်ခိုင်းထားခြင်းကျွေးနွားများစကြံအနည်းသို့သွားပါကဒဏ်ငွေတက်ခြင်းဆဲရည်ခြင်းချိန်မောင်းချင်းချောက်ခြင်းများကိုအစဉ်တစိုက်ပြုမူခဲ့ပါတော့တယ်ဟဲ့ဟဲ့ဟဲ့လာလာဒီလားဒီလားဒီဘာလို့ဥမာအဲ့ဒါကုမ္ပဏီကန်ဆိုတာမသိဘူးလားထိုင်ဒီမှာထိုင်လားထိုင်လေဝက်စာကြွေးဖို့အတွက်ကသူကပဲကူတာပါဒီဟာတကြက်မြေပါကုမ္ပဏီပိုင်မြေမဟုတ်ပါဘူးဒါကုမ္ပဏီကပိုင်နေတဲ့ဥစ္စာတွေဒါတကြက်မြေမဟုတ်ဘူးလာလိုက်ခဲ့ဟာတော့တော့ကပြန်သွားလားဟုတ်တယ်ကမောင်တက်ဖို့ဒဏ်ရိုက်တာဝင်9000ဒဏ်ရိုက်တယ်ကဲဒါကကမောင်ကြီးရကျွန်တော်တို့မသိလို့ဟိုပြက်မြေပါလေခဲ့ရိုက်ဆိုလည်းပေးရမှာပေါ့နှွားနောက်ဒီကမောင်ကလုံးဝမမြင်နေဘူးအိမ်ဖမ်းတယ်နှွားသွားလဲနှွားဖမ်းတယ်လူသွားလဲလူဖမ်းတယ်ကျမတို့ပိုက်သွားချတော့ပိုက်ကိုသိမ်းပြီးတော့ရဲရဆက်လက်ဦးကနေမောတနတ်ချင်းတို့ကျမတို့ပိုက်တွေကိုသိမ်းသွားတာသိမ်းသွားတော့ကျမသားလေးကလေလိုက်တာနောက်ကနေလိုက်သူတို့ကဆက်လက်နဲ့ရှိရမောင်းအဲ့တော့ကလေးအန်ရဲ့ရှိလို့ဆိုရင်ကျမပြန်ခေါ်လာတာကျမသားလေးကနောက်တော့သူ့ဖေကလိုက်သွားပြီးတော့တောင်း2000ပေးပြီးတော့အဲ့ပိုက်ကိုပြန်ယူလာတယ်သူတို့စီကတောင်းမှန်ပြီးပြောပြီးတော့လူတွေကိုလည်းဒဏ်ငွေရိုက်တယ်နှွားတွေလည်းဒဏ်ငွေရိုက်တယ်ဒီကစွန်းရဲ့ခူးတဲ့လူဆိုရင်လည်းตุเตอคอมีตะเนกงถ่ายง่ายมีดันไปเด้อะไรนี่แหละမျိုးๆနှိပ်ဆက်ခံခဲ့ရတာပါစကြက်မြေတို့ကျွန်တော်တို့ပိုင်နဲ့တုတ်တန်မြေတို့တင်ញိုင်းမြေတို့ပြန်လို့ခြင်းပါလေလေရရတဲ့တစ်နှစ်လောက်လည်းမဖြစ်နှစ်နှစ်လောက်လည်းမဖြစ်ဒီကြားတဲ့မန်နေဂျာလုတ်တော့ကောင်းလည်းရေးလဲကြပြီးသေးပါသေးဒေတာကန်လေသမားများနဲ့လေလုတ်သားများဟာကုမ္ပဏီတာဝန်ခံများထံခွင့်တောင်းပြီးမွေဝေးအန်ဒီရဲများချမှဂိုင်းတော်များကိုခက်ခက်ခဲခဲခုတ်ထွင်းရှင်းလင်းလုပ်ကင်ခဲ့ပါတယ်။ဟိုလေချပင်းနေဆိုတော့ကျွန်တော်ဒီဂိုင်းတော်လေးကိုလုတ်ပြရည်အဲ့ဒါလေးကိုလေလာပြီးတော့ခံလာပါဟိုဂိုင်းတော်ဥစားလေချပင်းနေဆိုတော့အဲ့ဂိုင်းတော်လေးကိုမခုံးနိုင်သလောက်လုတ်နော်ကိုယ်လိုလေချရဲဆိုလို့ကျွန်တော်လေလှုပ်ချင်လို့လေလာခံတာ။အဲဒီကိုင်းတော်လေးကိုပဲကျွန်တော်လှုပ်ရပါတယ်။ကုမ္ပဏီတာဝန်ခံများဟာစဘာထွက်တိုင်းလေတေအေကကိုငားရင်းနှုတ်နဲ့တီးစားကများကိုနှစ်စင်တောင်းယူခဲ့ပါတယ်။2006နှောင်းပိုင်းမှာတော့ကုမ္ပဏီဟာလေသမားများကိုတီးစားစာချုပ်များလက်မှတ်ရေးထိုးစေခဲ့ပါတယ်။ကဲခံရတဲ့ရအလုံးစုံမိလားဒီ2500လုံးစုံမိလားဆုံးပါပြီဆုံးပါပြီခင်ဗျားတို့အခုခေါ်တဲ့အကြောင်းဟာဟိုအရင်တော့ကျွန်တော်ကုမ္ပဏီမှာခင်ဗျားတို့အလုပ်လုပ်ခွင့်ပေးတာလေတီးစားကယူပြီးတော့ဒါပေမဲ့စာချုပ်မချုပ်တော့အခု2006ကစပြီးတော့စာချုပ်နဲ့စီကံတကြလေးတော့အဲ့တော့ခင်ဗျားတို့လုပ်ချင်တဲ့လူတွေတယောက်စာချုပ်နှစ်စုံဒီဝယ်လာခဲ့ဝယ်ပြီးပြန်ဟုတ်ပါဟုတ်ပါစာရုံမှာလက်မှတ်ထိုးကြနော်။ရောက်ရက်စီပြ။ဟိုအနောက်ကလည်းလိုင်း။ကဲ okay ရပြီ။သွားကြပါ2010ခုနှစ်မှာဒေသရဲခဲမှုကိုရိုင်းကုမ္ပဏီအတွက်တီးစားကကောက်ခံသူအဖြစ်ဝင်ရောက်လှုပ်လှုပ်ကင်ပေးခဲ့ပါတယ်။တီးစားကအပြည့်အဝမပေးနိုင်တဲ့လေသမားရဲ့ဒဲအိမ်ကိုဖြိုဖျက်ခြင်းချိန်ချောက်ခြင်းများပြုလုပ်ခဲ့ပါတယ်။ဟေ့ကိုလာကအထွက်ခဲ့တာပါဦးဗျ။ဗျာစပါ300ပေးရမယ်ဥစားအခု210ပဲပေးရသေးတယ်။ဒါက90ကျန်သေးတယ်ဘယ်တော့မှမလုပ်ဘူး။ဒါလိုမင်းနိုင်ဘူး။မပေးနိုင်သေးဘူးဖျက်ဖျက်ကွာကြားတယ်။ဖျက်ဖျက်ကြောက်ရမှာခင်ဗျကြီးသားစပါးကြီးလားကြောက်ရမှာဆရာကျွန်တော်စပါးရိတ်တော့မေးကတည်းအဲ့ဒါဆိုရင်နောက်တနည်းနှစ်ပတ်ပြာခင်ဗျကိုကျွန်တော်စောင့်လိုက်မယ်ဟုတ်လားစကြင်မြေနဲ့တုတ်တံမြေသိမ်းဆဲခံရတဲ့ပဝန်းကျင်ရွာမှလေသမားများဟာကုမ္ပဏီ၅ခန်းကိုဖျက်ဆီး၍လဲလန်းအဖြစ်အနှဲငယ်ပြုပြင်ကစပါးတိုက်ရန်အသုံးပြုခဲ့ကြပါတယ်
ဒီအဖြစ်ကိုအကြောင်းပြုပြီးကုမ္ပဏီဟာလှဲလှဲပြုပြင်တဲ့ရွာသား၈၀ဦးထဲမှာ၃ဦးကိုရွေးချယ်ပြီးပိုင်နဲ့ကျူးလွန်မှုပုံမှန်၄၄ခွန်အကျိုးဖြတ်စီမှုပုံမှန်၄နှစ်ခွန်တို့နဲ့တရားစွဲခဲ့ပါတယ်။ ဒီစာပေးဖို့ဒီအတွက်လေမနက်ပိုင်းရဲစခန်းမှာရှင်လေးရောက်ပြီဖြစ်ပါလိမ့်မယ်။မြို့ကနေပြီးတော့တို့တရားစွဲလိုက်ပြီ။ဘုန်းကြီးမင်းရဲ့လမ်းကြောင်းကတော့ဟုတ်လား။ဟုတ်ပါဘူးနော်ကျွန်တော်တို့တောင်ပြန်သမားတွေတို့ငါတို့လမ်းကိုကျွန်တော်တို့ခေါ်လိုက်နေစပါးနဲ့တိုက်ပြီးကျွန်တော်တို့လဲလမ်းပြပြနေတာပါဗျာ။မင်းတို့ကြောင့်ကုမ္ပဏီကစက်သိန်းကိုတော့နှစ်နာမှသာဟုတ်လား။မဟုတ်ပါဘူး။
ကျွန်တော်တို့ကချိန်တိုင်းလာနေရတာဗျာ။ဘာမှမလဲရုံးတော့စဉ်းစားကြမ်းနေတယ်နော်။နောက်ကဘာလို့လဲတော့ဖမ်းချုပ်လိုက်မိမိတို့ထဲမှာလယ်သမားကြီးတဦးရဲ့အိမ်မှာအကျိုးဆောင်ရှိနေများအဖွဲ့ဤရှိနေများရှိမောက်တွင်နေမီခံရဲအုပ်ကတီးစားကများမကောက်ခံတော့ကြောင်းခံဝင်လက်မှတ်ရေးထိုးပေးခဲ့ပါတယ်။ကျွန်တော်တို့စီးစားကောက်ခံတဲ့ဥသာကြီးကျွန်တော်တို့ခမရှင်ကျွန်တော်တို့လုံးဝမပေးနိုင်ဘူး။ကျွန်တော်တို့လာမင်းလေးကိုကိုလာသားနဲ့ကိုတန်းဆိုင်ကိုပြန်လုတ်ခိုင်းပါမယ်လို့ကျွန်တော်လည်းတတိပေးပါတယ်။လာမင်းလေးကိုတို့အခုလက်မှတ်ထိုးပေးပါမယ်။ကျွန်တော်လည်းခင်ဗျားလည်းမထိုးလိုက်ဟုတ်ကဲ့ဒီလိုလူပိုင်ကောကျွန်တော်ဒီလေမောင်းမှာမင်းတို့မောင်းမယ်ဆိုတော့ဘယ်တက်လိမ်ပဲထောက်တိုင်းနေတို့ကဘိုးကဘာစားစားတာမှမရှိတို့ကတော့ဒီလေဝဲလေပွားလေလေဝဲလေဘလုံးမောင်းမှာခုလုံးနေရဒါ blue pan blue လေဒါကြီးကကျွန်တော်တို့က2000ခုနေရနေပြီးကိုင်းတော့မြင်နေဘူးဟုတ်ပြီရှင်းနေပြီးတော့လွတ်ကင်လာတယ်ကျွန်တော်တို့လေအခုသွေးကြားတဲ့မှာသူတို့ကသူလုံးနေရလေလို့ပြောနေအခုသူတို့တိုးတက်လိုက်တိုးတက်လို့ရှင်အဲမင်းတို့ဝင်မလို့တော့အဲမင်းတို့လည်းမင်းတို့ပါမင်းတို့တို့လည်းတို့ပါရင်တို့လုံးမှာ2012ခုနှစ်ဇူလိုင်လအတွင်းမှာကုမ္ပဏီနဲ့လယ်သမားများအပြန်အလှန်အချင်းများနေကြသောကြောင့်ထန်းရွေမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးကြီးတိုင်နှင့်မြေစရင်မှမြေတိုင်းစရင်ရဲကြီးအုပ်ချုပ်ရေးမှူးများပါဝင်ပြီးလယ်ထဲစင်းကလိုအပ်သောစစ်ဆေးတိုက်ထွန်မှုများပြုလုပ်ခဲ့ကြပါသည်။မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးမှကုမ္ပဏီကလယ်ပြန်အပ်သွားပြီဖြစ်ကြောင်းတောင်သူလယ်သမားတွေအေးအေးဆေးဆေးလှုပ်ရှားကြပါတော့ဟုသောသတင်းစကားကိုခေါ်ယူပြောကြားခဲ့ပါသည်အော်ရအလုံးကိုကုမ္ပဏီကလာပြန်အလိုက်လို့ကျွန်တော်တို့ AC လုပ်ပြန်ချောင်းရတယ်ဆိုတော့ဒီချင်းပါ။ဟုတ်ဆရာလာအားတဲ့ကျွန်တော်တို့ဒီလာအားတဲ့ဟာနဲ့ဝိတ်ကြည့်ကျွန်တော်တို့ပြေးပါဆရာ။လာတာကလည်းကျွန်တော်တို့နှုတ်နဲ့လာတဲ့အတွက်ခင်ဗျားတို့ကျွန်တော်လည်းနှုတ်နဲ့ပဲပြောချင်တယ်။ဟုတ်ကဲ့ဆရာ။ကောင်ကငါတက်ထူးရတယ်လို့ကျွန်တော်မှုတယ်ရပြောတယ်ခင်ဗျားပါပြောချင်းစကြက်ပြေဆိုတာကျွန်တော်မသိဘူးစကြက်ပြေပုံမှာလည်းငါကံမလို့ကျွန်တော်မြေဆင်းအရာရှိအုတ်ချွေရေးမှုလာတတ်မှတ်ပေးတယ်ဒီနေရာမှာငါကံတူးဆိုလို့တူးတယ်အလလရင်ကို2000ခုနှစ်ကစပြီးဘာဖြစ်လို့လေလာမပြတ်တော့တာလဲတိုင်းအုတ်ချွေရေးမှုအမင်းနဲ့ကုမ္ပဏီကိုစနစ်တတိလေလာပေးတာတည်းအတွက်ဒါကြောင့်မလေလာမပြတ်တော့တာပါဟိုလေလာရင်ကိုကံဝန်ခွင့်ရှိပါလားမရှိပါဘူးဒါဆိုရင်ဘုသူ့လို့အုပ်စုမှာရှိတဲ့လေလာရင်ကိုကံဝန်မှုတရားဝင်မှာခိုင်းစေကြကျွန်တော်တို့လောက်ရတာကျွန်တော်တို့မသိပါဘူးဟာကစက်ပြည်ရတင်းញိုင်းကြီးလေလာရင်ရကိုဘာဖြစ်လို့ကံဝိုင်းလိုက်ကြလဲကျွန်တော်တို့ကထပ်ဥစားဝန်ထမ်းပြတော့ထပ်ကညွှန်ကြားတဲ့အတိုင်းပဲဆောင်ရတာပါစက်မီဟုတ်မဟုတ်ဆိုတော့ကျွန်တော်တို့သိပါဘူးဘယ်လိုနေလဲမြန်မာလူတွေလဲကုမ္ပဏီမင်းမဟုတ်လားကုမ္ပဏီမင်းမမြေတော့ကျွန်တော်တို့မသိဘူးကျွန်တော်တို့က2000ခုနေတွေကကိုင်းလုံးကိုခုတ်ထွေရှင်းပြီးမှမိသားစုတစ်ပိုင်းတည်းလှုပ်ဆောင်လာတာအခု2000စနေအထိကိုကျွန်တော်တို့ပဲလုပ်နေတာဒီကထွန်နေလိုက်လားကျွန်တော်တို့ကကျင်းပေါ်တယ်ဟုတ်လားကျင်းပေါ်တာမဟုတ်ပါဘူးခင်ဗျာသူတို့ကသူတို့ဆိုတော့ကျွန်တော်တို့ကမေးလိုက်တဲ့အခါခင်ဗျားတို့ဘယ်နေရာနေလာပုံမှန်လို့မေးနေတယ်သူကလည်းလူကြီးလားလူကြီးတဲ့နေရာကျွန်တော်တို့လုပ်နေတဲ့နေရာကြီးဖြစ်နေအဲ့ဒါကြောင့်ကျွန်တော်တို့ကဒါကျွန်တော်တို့နေရာကြီးဖြစ်တယ်လို့ပြောတယ်အဲ့တော့သူက
都有啥没了，他们都玩了，他们忙着弄，他们就不管了。不过工业了嘛，肯定不管。三宝，这老刘啊，从来不干了，好不好？是吧？都从在山下里看见了，你看我帮米的，帮米了。那路里的毛毛就是，那路啊六百块三把，那路没看见，一把的毛毛就行了。亲啊，裤底下甩了啦！新郎的内裤也进路甩了啦，公的都裤底下甩了啦。这种内裤我弄的都进了底下甩了。你甩了是漏啦，新郎漏到啦。好吧。但是今天都留我，把皮肉甩了嘞。今天都留吧，公公底下甩嘛，也没事就进了甩了。新郎新兵裤那个漏到嘞。这种内裤那长裤裤那个怎么晒的？新郎都漏到嘞。裤单身都裤单身都裤两单都漏到了。公的啊，屋里啊，底下吃还唔吃啊？来他妈哟，底下吃还漏掉嘞，俺爸掉嘞。你在家那跑跑，小妹啊跑，现在被查。这路公里啊，就走路的这步，这路你底下摔死了。走路路的声音，心路不干巴的办我嘞。这路路吧，有的吧，真的有的，山东西呢，山东人啊，土匪吧。哎，办我别事哟，心路过来也拉掉啊。这路路的钱嘛，这路没有。那声音真的来他妈的也拉我，心路到底他怕来掉嘛？真的，对他妈，对伢的事了，都对头咱们去，这路你的公里不要开了，这路丢完了。冇公里也表演嘞，冇跑。底下做姐妹的嘛，我想你话嘞，都打比哇。底下做姐妹个咩？我他妈的又来买老古，那我说你嘛，打米来杀古，有古顶古也比哇。底下做姐妹些，底下我怎么跟我爸嘞？个咩？侬底下是真嘞啊？底下我底下没说，咩没听啦 ？OK， 听吧。他就把脚没听啦嘞。木子干嘛打我木听啊？听到了没？冇听啦。冇听，底下多重？底下没咩的。我认为，我就为没搞那几条路嘛，就看啥呢啊？哦，我就为要这排班的啊！哦，今朝路像我那地大，一天都没有呢，不是那二十多种计划，今朝那么模拟吧？今朝路阿里不公布的细节讲，今朝路转弯这一层的路的各种多卡要开下来嘞，公布的啊白钱啊来堵的嘞是说，上过呀，过在呢。上过呀，过在十公里，过在过公里个，那堵完了，那堵完了，目前的公里啊，三百多里吧，这江米的哟，丁江米的哟，一米的吧，公里啊，外米的，堵里吧嘞，公里十里多公里啊，走啊，米不，咱那一家的哦，走回来嘞，滚啊滚米的啊，碰到白些耶，马盖包些耶，和布子诺些耶，屋里多东些喽。交通那路都困难嘛，爸，我走路嘛，爸们呢，在江米里呢，在江米里，一米里拉住了，走路，他在搬来九路里头拉住了呗。啊，就那路不路不路，底下说的是说，那长山的苦。